ဒီအချိန်ကျွန်တော်စိတ်ပူရအပြစ်လားချစ်သူဟလှဲတဲ့ရဲ့ကြွေးကြော်သံတွေကြားကနေကျွန်တော်ကိုယုံချွာစီတယ်ကြောပိုးအိလွဲပါအုတ်ထုပ်ဆောင်းပါရှက်အင်းကြီးလက်ရှိပါဝက်ပြီးလွတ်လက်တရားမျှတာတဲ့တောင်းဆိုမှုတစ်ခုရပ်ပါလမ်းမပေါ်ထွက်ပါတယ် သူဟာတူးမတဲ့အတိုင်းသူဟာတူးယုံကြည်ရအတိုင်း ठी ရင်ချမဲဆိုတဲ့စိတ်နဲ့လူအုပ်ကြားတဲ့တိုးဝီလိုတခါတခါပေါ်တာတွေနဲ့တခါတခါညီအကိုတွေနဲ့တခါတခါရောင်းရင်းတွေနဲ့ညီညီညွတ်ညွတ်ကြီးပေါတခါတခါကြာလဲလှဲတဲ့အတိုင်းဆူးလေပန်းဆူတဲ့ မဟာပန်ဒူလာပန်ချံမြို့တော်ခံမရှိကျွန်တော်မမောတဲ့နေရာတွေမှာသူတရယောက်ထဲလွမ်းလျှောက်ချီတက်တဲ့မင်းပါရင်မင်းလက်ကလေးဆွဲมาပေါဆိုတဲ့စကားဟာတော်လှန်ရေးကာလမှာအင်မတန်နှုတ်ဤထွေးတဲ့စကလုံးတွေပေါပန်ဆူရဲမှာကြပြတ်ရွတ်တယ်ဂိတတီးတယ်တချင်းဆိုပေးတယ်ဆိုရ တူတနိုင်နဲ့ခွန်အားနဲ့ကူပေးမယ်။သူဟာဒီလောက်နဲ့မတင်းတိမ်။တော်လှန်ရေးတစ်ခြင်းတစ်ပုတ်ကိုညင်ញင်သာသာအပ်သက်သွင်းနဲ့။အမေကိုတန်းတားတဲ့ကြပါရီတိကုန်းနဲ့။သူဖန်တီးခြင်းရဲ့အရာတွေဖန်တီ။တယောက်ထဲကြောပုတ်အိတ်တစ်လုံးနဲ့။ပုံကံပုတ်ฉီတက်နေတဲ့သူကိုမိုင်း300ကြောကဆိတ်ပူနေရတယ်။ จ้างตะถะจ้างลาเรขยี้จ้างมาลุหมี่ยวหยาม่าตุ๋ยชี่นี่จิงตุ๋ยหนีโกผันซีตุ๋ยอิงโกม้วนหนาวงูยตาตฉู่ปิ๋ซี้ตฉู่ยูซางเพศสีคันหยาจนอตุ๋ยใส่ปูมี่บีตูว่ารอตุ๋ยเต๊ซาต้ารึตุ๋ยแมซูรึตุ๋ยสิกะลองตฉู่รึกาลเว่บาซูบามาหมู่บองบ่อบอ တကယ်တော့ကျွန်တော်တို့အန်ဒေရီနဲ့နှီးပါပြီ။ဒါပေမဲ့မတုံ့လှုပ်ဘူးပေါ့။အရေးတော်ပုံအောင်ဖို့အတွက်တဒေါက်တနေရကနေဂျိုးပန်းလို့ဟောစက်ကားတန်ကြားပြန်ပြီတဲ့။ဒီအချိန်ကျွန်တော်စိတ်ပူတာအပြစ်လား။မရှိရှူလေ။မေလ၁ရက်2020ခုနေ့